အလုံးဝင်မင်္ဂလာပါခင်ဗျာမြန်မာကွက်စတိုရီ channel ရနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် channel ရနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့အောင်မြတ်တာနဲ့6စားလှန်စားပေးတာများဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီးတော့လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာမယမင်းအောင်မှာစုညံအော်ဟစ်နေကြတဲ့ကလေးတစ်တိုက်ကြောင်းလဲကြက်သေးတိုက်ထဲမှာကျင်းဆက်နေတဲ့ဆရာတော်ကမျက်မှောင်ကြုံပြီးထွက်လာခဲ့ပါမောင်ထင်ရှိလာဟဲ့ဆရာတော်ရဲ့ခေါ်ဆန်းကြောင်းလဲမိဘကြောင်မှာဟင်းပေါင်းအောင်နှွေးနေတဲ့မောင်ထင်တယောက်ပြေးထွက်လာခဲ့ပါတယ်ဆရာတော်ဘာခိုင်းစရာရှိလို့လဲ။အေးနေကင်းဘက်ခဏလောက်ကြိမ့်မယ်ဆိုမှဒီကလေးတတိုက်ကလည်းဘလို့လို့ကြောင်းနဲ့ရောက်လာတာတော့။အော်တပိတော့လည်းမိဖို့တည်းရောက်နေလို့သတိမထားမိလိုက်ဘူး။အခုပဲသွားပြီးတော့မောင်းထုတ်လိုက်ပါမယ်။အေးငါလည်းပြန်ကြိမ့်လို့မရတော့ဘူးဆိုတော့ဒီတိုင်းပဲထားလိုက်ပါ။ဒါနဲ့ဧည့်သည်တွေရော။ရှိပါတယ်ဗျာ။ကြောင်းအောက်ထက်ကအခန်းထဲမှာအနားယူနေကြပါတယ်။အော်အေးငါပြန်သွားပြီထင်လို့မေးကြည့်တာပါ။ဒါနဲ့မောင်တင်ဆိုးကြောင်းကိုမလာတာကြာပြီနော်။တင်ပါဗျာ။သူတို့လည်းအလုံများနေကြတယ်ထင်ပါတယ်။အေးလူပေါင်းလောကလည်းရှာဖွေစားတော့တာလည်းမလွယ်ဘူးလေကဲကဲကဲလှုပ်ဆရာရှိတာလှုပ်လိုက်အောင်မောင်ထိန်လည်းဆရာတော်စကားကြောင့်မိဘတွေကိုပြန်ဝင်ဟင်းပေါင်းဆုံးရောနှောပြီးတော့ထည့်ထားတဲ့အိုးကိုလည်းစားလက်တက်ကလေးပြစ်ထည့်ပြီးတော့လေမိကောင်းကောင်းနဲ့တန်တင်လိုက်ပါတယ်အဲ့တဲ့များရှိတဲ့အခန်းဘက်ကိုလည်းကူးလာခဲ့လိုက်တယ်အခန်းမှာရောက်တော့ပါဠိဘာသာနဲ့ရေးထားတဲ့စာအုပ်ကိုဖတ်နေတဲ့အောင်မြတ်သားလေးအကပ္ပယာကြီးအထဲဝင်လေဗျာဩကျုပ်ကဧည့်သည်တွေအိတ်နေတယ်ထင်းနေတာမိဘဦးဗျာမနေ့ကဆရာတော်စီရနေမိလိန်သာမင်းနဲ့အရှင်နာဂသေနာတို့ရဲ့အဝါရာရေးရအခြေတင်ပြောဆိုမှုစောက်ကလစ်တွေ့လို့ဖတ်နေတာပါ။ဒါနဲ့ကျန်းတဲ့နေရောက်လည်းမတွေ့ပါ။နေကင်းလှုပ်ပန်းနေလို့ကြောင်းနောက်ဖက်ကအမိုက်တွေသွားရှင်းမယ်ဆိုပြီးထွက်သွားကြတာ။ဒီမှာလူနေရက်ွက်နဲ့နီးတော့ကလေးတွေကလည်းကြောင်းထဲမှာလာလာဆော့ကြတာများတယ်ဗျ။အခုတော့မှဆရာတော်ကြိမ်းမရလို့ဆိုပြီးတော့လာထွက်ပြောသေးတယ်။ဩကျုပ်တို့ကတော့အဆင်ပြေပါတယ်ဗျ။စိတ်ထဲထားမိပါနဲ့။အောင်မြတ်တန်နဲ့ကပ္ပယာကြီးလည်းရောက်တဲ့ရရစကားတွေပြောနေချိန်မှာတော့မယမ်းမင်းအောင်မှာကစားနေကြတဲ့ကလေးချင်းချင်းရံဖြစ်ပြီးတော့ဩဟင်းငိုရိုတန်းကြောင့်လည်းစကားစာကိုဖြတ်လိုက်ပါတယ်။ညာရင်ညိုကဖီးဆိုတဲ့ဆိုင်ထဲမှာတော့ကြာထိုးနေသူတွေစကားပြောနေကြတဲ့သူတွေကလည်းသူ့ဝိုင်းနဲ့သူစီကားပြီးနေပါတယ်တင်းဆိုမင်းအယောင်တင်ထားတဲ့မြေခွက်ကထွက်သွားပြီလားအကြရေခမည်းများနဲ့ဖြိုထားတဲ့လက်ဖက်ရည်ကိုနှက်ခမ်းပြားလေးနဲ့စုပ်ယူရင်းမေးလိုက်တဲ့မြေပွဲစားကိုတိုးလှရဲ့စကားကြောင့်လည်းဆက်လက်ဖွာနေတဲ့တင်းဆိုကလည်းခေါင်းကိုခါရင်းလိုက်ပါတယ်အခုထိတော့မထွက်သေးဘူးကိုတိုးကြီးဝယ်သူတွေကလည်းသဘောကျပါလျက်နဲ့စရံချီမဲနေကြရင်တော့ပေါ်ကူမလာတော့ဟာမင်းခေါ်တဲ့ဈေးကပြင်းလို့လားမပြင်းပါဘူးဗျာလမ်းကျိုလမ်းကြားမြေခွက်ဈေးတတာပဲရှိပါတယ်ကဲပါငါလည်းစူးစမ်းပြီးတော့လိုက်ဆက်ကြည့်ပါဦးမယ်။ရောင်းထွက်ရင်တော့လေပွဲကောက်အရင်ထက်ပိုပြီးပြင်ထောင်းတော့။အာကိုတို့နဲ့ကျွန်တော်ကြာမှာပြောစရာလို့လို့လားဗျာ။ငါဆရပါကွာ။အဒါနဲ့ဒေါ်မွန်တစ်တုတ်ချန်လဲရောင်းမယ်လို့ကြားတယ်နော်။မဟုတ်လား။ဈေးကဘယ်လောက်ပြောထားလဲ။အတသိန်းခွဲလို့တော့ကြားတယ်။ဒါပေမဲ့သူတို့ချန်ကလည်းနည်းနည်းအရှုပ်ရှင်းရှိတယ်။ဘလို့အရှုပ်မျိုးလဲပြောပါဦး။ဒေါ်မွန်တစ်ချန်ကအမွေတိုင်းချန်လေ။သူတို့မှတော့မှ3ယောက်ရှိတဲ့ထဲကချန်နဲ့2ယောက်ကိုရောက်တင်ရတိုက်တာငွေပေးပြီးတော့ချန်ဟိုးအပိုင်ယူလိုက်တယ်လို့ကြားတယ်။ဒါဆိုဒေါ်မွန်တစ်ပိုင်တာပဲပေါ့ကျန်တဲ့နှစ်ယောက်ကလည်းလက်ခံလို့ငွေတောင်ယူပြီးပြီလေငွေယူတာတော့ဟုတ်ပါလေဗျာအခုချန်ကိုရောင်းမယ်ဆိုတဲ့သတင်းလဲကြားရောငွေစုံကောင်ကငွေထက်တောင်းတယ်လေမပေးရင်တော့ချန်ကိုရောင်းမထွက်အောင်လုပ်မယ်ဘာညာပေါ့ဘလို့လုပ်လို့လေဗျာဒေါ်မွန်တစ်မှာသူတို့နှစ်ယောက်သဘောတူထားတဲ့စာချုပ်ရှိတယ်မှာရှိတယ်လေဒါပေမဲ့လည်းလူတွေကအရှုပ်ရှင်းရှိတယ်ဆိုတော့မဝယ်ရဲဘူးဖြစ်နေတာဟာအဲ့ဒီနေရာလမ်းစုံလမ်းခွလဲကြားတယ်လို့စီးပွားရေးလောက်ကင်စားလို့လဲအဆင်ပြေတယ်ဗျာကျုပ်တော်မှသဘောကျနေပြီမင်းစိတ်ဝင်စားမယ်ဆိုရင်ငါစကားတောက်ထားပြီးမယ်လေအတူခေါ်တဲ့ဈေးနဲ့ဆိုရင်ဝယ်နိုင်ပါလေကွာအကိုတို့ပြောထားပြီလေဗျာကျုပ်ဒီရပိုင်းငွေပေါ်တာနဲ့စီရင်လာတတ်မယ်လို့ပြောလိုက်မောင်တင်ဆိုးရဲ့စကားကြောင့်လေကိုတို့ကလည်းသဘောကျသွားပြုံးပြီးတော့ခွက်ထဲမှကျန်နေတဲ့လက်ဖက်ရည်လက်ကြံကိုကုန်စင်အောင်မော့လိုက်ပါတယ်တပတ်ခန့်ကြာမှာတော့မောင်တင်ဆိုးမင်းဒေါမသိရဲ့ခြံကိုယူလိုက်ပြီဆိုဟုတ်တယ်ကိုဝင်းသိရင်ကိုတို့ကိုအချိတ်ဆက်နဲ့ယူလိုက်တာအာမင်းခြံဝယ်ပြီးတဲ့နောက်ပိုင်းအဲ့ဒီဘက်ရောက်ဖြစ်သေးလားကျွန်တော်လည်းဒီရပိုင်းလုံများနေတာနဲ့မရောက်ဖြစ်ဘူးဗျဘာဖြစ်လို့လဲကိုဝင်းသိရင်မင်းဝယ်ထားတဲ့ခြံမှာသေရဲ၆လို့လေကွာအာမဖြစ်နိုင်တော့ဗျာဘသူကပြောလေအနီးနားမှာနေတဲ့သူတွေပြောတာဟိဒီသတင်းကိုလည်းမင်းချံကိုပြန်ရောက်တဲ့ခါမှာဒုက္ခရောက်မယ်နော်ကိုသိန်းဝင်းစကားကြောင့်လည်းမောင်တင်ဆိုးကတော့မျက်မှောင်ကျုံစဉ်းစားလိုက်ပြီးတော့ကျွန်တော်တေးချာစုံစမ်းလိုက်ပါဦးမယ်အရင်ကလည်းဒီလိုကိစ္စမျိုးမကြားဘူးပါဘူးအဲ့ဒီလိုပြောပြီးတော့လည်းဖက်လက်ဆသတင်းစာကိုခောက်ပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်ခွေးပူရေညကြရင်ငါဝယ်ထားတဲ့ချံကိုသွားအိမ်မလို့အဲ့ဒါမင်းမှလိုက်ခဲ့ရမယ်နော်ဟုတ်ကဲ့ပါဆရာကျွန်တော်အိမ်ကိုပြန်ပြောလိုက်ပါမယ်ဒါနဲ့ဘယ်ချိန်သွားကြမှာလဲအေးညနေဆောင်တော့သွားကြတာပေါ့ကွာဒီလိုနဲ့မောင်တင်ဆိုးနဲ့ခွေးပူတို့နှစ်ယောက်ကတော့ညနေ3နာရီလောက်ချိန်မှာပဲပဗလီကာကားစီးနဲ့ဝယ်ထားတဲ့ခြံဘက်ကိုထွက်ခဲ့ပါတယ်။ဒေါ်မတိတို့ခြံကလည်းမြို့ပြပတ်မှာရှိတဲ့အပြင်ခြံထဲမှာလည်းတီးပြင်းစားမယ့်တချို့စိုက်ထားတာကြောင့်အမြဲတမ်းလူလူအရေးရနေပါတယ်။ခြံရဲ့နီးပေါင်းမင်းကျင်းမှာလည်းခြံလုတဲ့သူတွေ၊ကိုင်းလုတဲ့သူတွေနေထိုင်ကြတဲ့အပြင်တချို့ရွှေပြောင်းလာသူတွေကလည်းတဲရင်လေးတွေစောက်ပြီးတော့ယာယီနေထိုင်နေကြပါတယ်။မောင်နေစိုးတို့ကလည်းခြံရှိကိုရောက်တော့ကလေးငယ်တချို့နဲ့အနီးနားလူတချို့မရောမလဲရောက်လာပြီးတော့ခက်လန်းလန်းနေကြည့်နေတာကိုလည်းသတိထားမိတယ်။ငါတို့တို့ကဒီခြံရဲ့ပိုင်ရှင်အစ်စ်တွေလားကွ။ပြမှုဘက်ဆက်လိုက်ကိုလက်ကြားနဲ့ညှက်ပြီးတော့အင်းကြီးဗလာချင်းဝှက်ထားတဲ့လူရဲ့စကားကြောင့်မောင်တင်ဆိုးကလည်းခေါင်းကြီးပြလိုက်ပါတယ်။ဟုတ်ပါတယ်ဦးလေး။ဒေါ်မတစ်စီကနေကျွန်တော်ပြန်ဝင်လိုက်တာပါ။ဒါနဲ့မောင်ရင်တို့ကထုတ်ပိုးနေနေဆိုတော့ဒီညဒီမှာအိတ်ကြမှာလား။ဒီညတော့ခြံထဲမှာအိတ်ဖြစ်မယ်ဗျ။ဘာဖြစ်လို့လဲဦးလေး။
တကယ်တော့မောင်တင်ဆိုကလည်းပဝင်းကျင်လူတွေစီကစကားထွက်လာနိုင်တဲ့အချိန်ပဲဖြစ်ပါတယ်ဒီချမ်းတော်မတိရောင်းပြီးကလေးဟာတခုမဟုတ်တခုထူးဆန်းတာတွေကြုံနေရတယ်ငါတို့တို့ရဲ့ဖြစ်နိုင်ရင်တော့ဒီမှာညမိတ်ပါတယ်လားဘလို့ထူးဆန်းတဲ့အရာလဲညသကောင်ချင်းဆိုရင်ခြံထဲမှာယောက်ျားတစ်ယောက်တချင်းဆိုတဲ့အတန်နေကြရတယ်ရေခနဲ့ရေခနဲ့ဖြတ်သွားတယ်လူရိတ်တွေကိုလည်းတွေ့ရတယ်ဒါကလည်းဦးလေးတယောက်တည်းမြင်တာမဟုတ်ဘူးနော်တခြားသူတွေလည်းမြင်ကြဟာအရင်ကရောဒီလိုမျိုးတွေဖြစ်ဘူးလားဗျဦးလေးစုံနေလာတာ10နှစ်ကျော်ပြီဒါမျိုးလည်းတခါမှမမြင်ဘူးလွန်ခဲ့တဲ့နှစ်ယောက်ကဆိုရင်အရသမားစိုးပေတယောက်ခြံထဲကြော်ဝင်ပြီးတော့ပိနေတီသွားခိုးတာလေငယ်တန်းပေါင်းអော်ပြီးတော့ပြန်ပြေးလာတယ်သူပြောတာတော့သူပိနေတီခုနေတဲ့အချိန်အပေါ်ကနေယောက်ျားတယောက်ခုံဆင်းလာပြီးတော့ကြော်ကုန်းကိုရိုက်ချတယ်ကျွန်တော်ကဒီချံကိုဝယ်တာအကွက်စိတ်ပြီးတော့ပြန်ရောက်မလို့အခုလိုပဝင်းကျင်ကပြောနေတာတွေတေချာလားမတေချာလားဆိုတာကိုယ်တိုင်စောင့်ကြည့်ဖို့လာခဲ့တာပါတကယ်ဆိုရင်တော့ကျွန်တော်လည်းတမျိုးစီစဉ်ရမှာပေါ့အေးပါငါတို့ကပိုင်ရှင်ဆိုတော့ဦးလေးတို့ကသတိပေးတာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးလေးမောင်တင်ဆိုးကလည်းထုတ်ပိုးလေးယူပြီးတော့မြေဆိုင်တန်ရာတစ်ခုရှိတဲ့ဘက်ကိုထွက်လာခဲ့ပါတယ်တန်ရာလည်းရောက်တော့လည်းအိမ်မက်နေရာကိုတန်ရှင်းရေးလုပ်ပြီးအထုတ်ပိုးတွေနေရာချနေတဲ့အချိန်ဖုံမှုန်နေပုံမှန်လည်းအထင်းသာဖြစ်နေတဲ့ခြေရာကိုမြင်လိုက်ခွေးဘူးကတော့အရင်လူတွေလာတော့ကကြံခဲ့တဲ့ခြေရာဖြစ်မလို့ကောက်ချက်ချပြီးအတင်းပါလာတဲ့အောက်လင်းမီးရင်ကိုလည်းနန်းရံမှာချိတ်ထားလိုက်ပါတယ်။အားလုံးပြင်ဆင်ပြီးတဲ့အချိန်မှာတော့အလင်းရောင်နှင်းငယ်ရှိသေးတာမို့လို့လေခြံထဲကတီးပင်စားပင်တွေလိုက်ကြည့်ပြီ။မာလကမင်းတပင်ရှေ့ရောက်တော့လေတေကိုင်းတစ်ခုကလည်းလေးမတိုက်ဖဲနဲ့လှုပ်ရမ်းနေတာကိုမောင်တင်ဆိုးရောခွေးပူရောမြင်လိုက်ပါ။လေလည်းမတိုက်ဖဲနဲ့ဒီကန်းကဘာလို့လှုပ်။ခွေးပူကလည်းမကြောက်တဲ့သူပြီးပြီးလှုပ်နေတဲ့တေကိုင်းကိုလက်နဲ့ဖမ်းထိလိုက်တော့မှရက်သွားခဲ့ပါတယ်။မောင်တင်ဆိုးကလည်းစိတ်ထဲမှာမတုံးမတန့်ဖြစ်တာကြောင့်မြေဆိုင်တဲဘက်ကိုပြန်ထွက်လာပြီးတော့လေခြေလန်းဆယ်လန်းလောက်ရောက်မှတော့ခုနကမာကလာကန်းကထပ်လှုပ်ပြန်ရော။ဒီတစ်ခါတော့ခွေးပူကလည်းလက်နှစ်ဖက်ကိုပုတ်တက်ပြီးတော့ဟောစီယာစီယာဝဲတဲ့ချမ်းလေဘလို့ကြီးလေဗျကျွန်တော်တောင်မှကြက်သီးမွင်းကြီးနေထောင်ထနေပြီဗျအဲ့ဒီလိုပြောပြီးတော့မြေဆိုင်တဲတဲကိုလည်းဝင်ခဲ့ပါတယ်ညဘက်ရောက်တော့ခွေးပူကလည်းမီးဖို့ပြီးတော့လဲသမင်ဟင်းချက်နေတဲ့အချိန်ချမ်းပြင်ဘက်တရက်ပင်အောက်ကနေလူတယောက်စူးဆိုက်ကြည့်နေလို့ခံစားရတာကြောင့်လက်ထဲမှာကင်ထားတဲ့ဓာမီနဲ့လဲထိုးကြည့်လိုက်ပါတယ်ဟင်ဘဒူးမှလည်းမရှိပါလားငါစိတ်ထဲထင်းနေလို့လားခွေးပူကလည်းစိတ်ထဲမှာပတိမကျဖြစ်နေတာကြောင့်တရက်ပင်အောက်ကိုဓာမီနဲ့မကြခဏထိုးကြည့်ခဲ့ပါတယ်ခွေးပူဘာဖြစ်လို့တရက်ပင်အောက်မီးထိုးနေရလဲလူတယောက်ကကျွန်တော်တို့စိုက်ကြည့်နေတယ်လို့ခံစားရလို့လိုက်ကြည့်နေတာဆရာ။ဩမင်းစိတ်ထင်တာဖြစ်မှာပါ။ကဲကဲလှုပ်ဆရာရှိတာလှုပ်ပြီးရင်ရေနေဦးတို့တဲထားလိုက်အောင်။အဲ့ဒီလိုပြောပြီးတော့မောင်တင်ဆူကလည်းမီးဦးဘေးမှာထိုင်ပြီးဆက်လက်ကိုဖောင်းနေလိုက်ပါတယ်။ဆရာတစ်ဘက်နှစ်ယောက်လည်းထမင်းစားတော့ပြီးလို့လက်ဖက်ရည်တောက်ပြီးအချိုတဲနေတဲ့ချိန်။ခြံထဲကိုလည်းဓာမီတရန်ရန်နဲ့လူသုံးယောက်ဝင်လာတာကိုလည်းမြင်လိုက်ပါတယ်။ဩဆရာဘသူတွေလည်းမသိဘူး။ဩခြံဘေးမှာနေတဲ့သူတွေဖြစ်မယ်ထင်တယ်။လက်ဖက်ရည်ကြံသေးတယ်မလား။မကြံသေးရလေဆရာ။အေးအေးသူတို့တော့ပါထည့်ပေးလိုက်ပါမောင်တင်ဆိုးကလည်းခွေးပူကိုမှာပြီးတော့ဝင်လာတဲ့သူတွေစီကိုတွားပြီးတော့နှုတ်ဆက်လိုက်ပါတယ်။ငါတို့တို့နေရတာအဆင်ပြေတယ်မလား။အပြေပါတယ်ဦးလေး။အေးအေးညာရင်းညတာဆိုရင်လည်းအချိန်မရွေးလှန့်ခွန်တော့။ဦးလေးတို့ကခြံချင်းကက်ရက်ပဲနေတာလေ။ဟောစိတ်ကြပါဦးလေး။အခုလိုလာပြောပြတာကျေးဇူးတင်ပါတယ်။ဒါနဲ့လက်ဖက်ရည်တောက်ကြပါအောင်ဗျ။ခြံထဲကိုလာလေကြတယ်လူကြီးသုံးယောက်ကလည်းမောင်တင်ဆိုးဧခန်နဲ့လက်ဖက်ရည်တောက်ပြီးစကားပြောနေတဲ့အချိန်မှာတော့ဖရော့ဖရော့ဖရော့ဆိုတဲ့အတန်နဲ့အတူတူသင်းငယ်လာတဲ့ဂဲလုံးလေးတွေကလည်းအနီးကိုကျလာခဲ့ပါတယ်။အစာပိုင်းမှာတော့အမှုမဲ့မဲ့နေကြပြီမယ်။ကျလာတဲ့အချိန်ကြီးကလည်းတဖြည်းဖြည်းစိတ်လာလို့မောင်တင်ဆိုးရောလာလေတဲ့သူတွေပါဓာမီနဲ့ထိုးကြည့်လိုက်တော့အကောင်ထဲမှာမင်းရပဲမြေဆိုင်တဲဘေးကနေဂဲလုံးတွေလွင့်လာတာကိုလည်းရှင်းလင်းစွာမြင်လိုက်ပါတယ်။ငါပြောတာယုံမိမလား။ဒါမျိုးကလူလောက်တာမဖြစ်နိုင်ဘူး။ဟာကျွန်တော်တို့ဘယ်လိုလုပ်ကြမလဲ။ဒီပုံစံတိုင်းဆိုရင်တော့ဒီမှာညအိပ်ဖို့လည်းမဖြစ်နိုင်တော့ဘူးထင်တယ်။ခွေးပူကလည်းဂဲလုံးတွေထွက်လာတဲ့မြေဆိုင်တဲဘက်ကိုကြည့်ပြီးတော့လေအထိတ်တလန့်နဲ့ပြောလိုက်တာကြောင့်မောင်တင်ဆိုးကလည်းအနားမှာရှိတဲ့ထင်းချောင်းတစ်ချောင်းကိုကောက်ပြီးတော့ဘဲကောင်လဲကောလက်ကမြင်းနေ။ငါခြံထဲမှာနေပြီးတော့ငါ့ကိုစိတ်နှောက်ရှက်ပေးရတယ်လို့ဘသူဘွားကတိတယ်နေအကုန်လုံးမိမြိုက်ပြင်မယ်ကွာအဲ့ဒီလိုကျုံးသွားပြီးတော့អော်လိုက်တော့ဂဲလုံးနဲ့ပြင်နေရလဲញိမ့်သက်သွားခဲ့ပါတယ်ဦးလေးတို့တွေ့တယ်မလားဒီកောင်នេះကចောက်နေပို့ပြီးတော့အတင့်ရဲကြတယ်ဗျအခုတော့လဲဘာမှကိုထွက်မလာတော့မောင်တင်ဆိုးကလဲအောင်းနိုင်သူတယောက်လို့ခတ်ထိတ်ထိတ်ရည်ရင်းနဲ့လက်ကြံရည်နှွေးကိုမော့တောက်လိုက်တဲ့အချိန်ရည်နှွေးကကကလဲတစုံတရာကိုလက်နဲ့ပုတ်ထုတ်လိုက်သလိုလွင့်ထွက်ပြီးလုံကြီးဘော်ကိုရည်နှွေးတွေဖိတ်ဆင်သွားခဲ့ပါတယ်တထုရည်နှွေးကကလဲမြေကြီးဘော်ကိုလိမ့်ကျသွားပြီးတုံငနဲ့ញိမ့်ပြီးတော့လဲဖြည်းဖြည်းချင်းလေးဘော်ကိုမြောက်လာပြီးတော့မောင်တင်ဆိုးစီကိုအချိန်နဲ့လွင့်လာခဲ့အချိန်နဲ့နှစ်ဖူးကိုလာမယ်နဲ့ရင်းနှီးခွက်ကြောင့်လဲမောင်တင်ဆိုးတယောက်ကတော့နာနာချင်းချင်းအွန်လိုင်းရင်းနဲ့နှစ်ဖူးကိုလက်နဲ့ဖိပုတ်တက်နေသလိုအနားမှာထိုင်နေသူတွေလည်းရုပ်ရုပ်တဲတဲဖြစ်ကုန်ပါလေ။ဟာမောင်ကြီးဟုတ်ဟုတ်မဟုတ်မလာလေတဲ့သူတွေကလည်းခြံချင်းကက်ရက်လူကြီးကတော့လေးဘော်ကိုပြန်တက်လာတဲ့ရင်းနှီးခွက်ကိုလက်ညှိုးထိုးပြရင်အလန်တကြားထားရလိုက်တဲ့ချိန်တတ်ထုမက်ခွက်ကလည်းမောင်တင်ဆိုးရဲ့ခေါင်းကိုတဒေါင်တောင်နဲ့ခုတ်ပါလိမ့်ရော။ဒီတစ်ခါတော့မောင်တင်ဆိုးကလည်းဘလို့မှဟမ်းမဆောင်နိုင်တော့ပဲကြောက်အားလက်အားအော်ဟစ်ပြီးတော့ခြံပြင်းကိုထွက်ပြေးတာ။သူ့နောက်ကနေခွေးပုနဲ့လာလေတဲ့သူတွေပါဝယုံသုံးကနဲ့ပါလာခဲ့တာ။မောင်တင်ဆိုးတို့ချန်ပီယံရောက်တော့မှအနောက်ကလိုက်လာတဲ့တပ်ထုမက်ခွက်ကလည်းမြေကြီးပေါ်ကိုပြုတ်ကျသွားပြီးတော့တစ်သားအပားနဲ့လှုပ်ထားတဲ့ချန်ကောင်နဲ့ချက်ကလည်းလေးမတိုက်ဖဲဟုံငနဲ့ပိတ်သွားခဲ့ပါတယ်။ဒီလောက်ကြမ်းတဲ့ခြောက်လန့်မှုကိုလည်းတခါမှမကြုံဘူးတဲ့မောင်တင်ဆိုးကတော့မျက်စိပြက်မျက်နှာပြက်နဲ့လည်းချန်ပီယံမှာငုံငုံကြီးရက်နေခဲ့ပါတယ်။ဦးလေးတို့ပြောတာယုံမိမလား။ဒီဒီညတော့မင်းတို့နှစ်ယောက်ငါအိမ်မှာပဲလက်အိတ်ကြကွာ။မနက်မိုးလင်းရင်တော့မင်းတို့ပါလာတဲ့ပစ္စည်းတွေပြန်ယူပေးပါမယ်။ဟာဒီလိုပဲလုပ်ရတော့မှပဲဦးလေးဒီတိုင်းသာနေလို့ရတော့မနက်ဆိုရင်ကျွန်တော်တို့လည်းနှလုံးရက်ပြီးတော့သေးလိမ့်မယ်။ဟာဒီချမ်းလည်းဘယ်လိုဖြစ်တာပါလိမ့်ဗျာ။
Mau dia zua le, macam macam ye yo biro. Chane malam makan macam siapa, ayuh lay bah doa bari. Nau dia yau do, misai dia le macam chane pisir dia, doa yuja ya maro. Asal tau dia biang, we sari uah, mui nau thara mien le. Tony asal biro mau dia zua zikang biwe thara chane le, dia cakap dia sobi, dia biang yang sama ka. Kau thara zikah le, dia ni bah biuja doa ke bari. Tau mui do le, mau dia zua lama kan ayuh le, perlu loh yang kau mule senza ni ke ya ma. Tuh ne ulai dosa tu, utu menau senza mi doa. Lalu ne mau dia zua dia yau do, bejo kui bu ne tu, tama yang di pohin jau yau lagi bari. Jauh ini jauh doh, orang lain mesti biasa ikut ini. Amai lain ini jauh eh, yogi we lu tuanya gom ini tu alai, nahu tu doh agi bari. Usia roh jauh macam siapa? Oh siapa le? Kuna orang mah wenyan nama sape ni dia? Oh okay bari, cido apa? Mau ni suah le cerah mah pini le poniu, jauh dega cido kau mah tan siang boleh bi, ada wenyan bari. Oh, baru mian lelu mau ni suah lah, payah ni le lah lah. Di luar awak kabi aye, dah ni siapa roh cini lah? Amai cini mau, nampak petan ibu tu payah me jauh sini ni lau ni lah, ngah doh kopi me li. Kami ayah le jadi dari tahu mengenai biro, tak angkara siaran itu tu, biar cuit lagi bar. Ha, ayah ni masih le lama lala lekwe. Mama bawa upia, tapi oleh lama ni ayah ni siaran siu miao kita, sehingga malam ni dari ayah ni bar. Mereka oleh ngama jenak time, jaga biro le tegang nau gua. Siaran jaga jauh mungkin semua le, ada cuit ang hilai biro le. Oh siaran yo jema bayi la, ikaw malai gua, mereka lodi senbi la. Biro le upia, tapi mereka biro nau sungai tar le cah malu, biar di nari tu sini lu ba. Apa aja tu naro? Ia amu geng soi no, ngalai melaut apa no? Oh, alu amu geng ni mau bau piya. Tapi lo nausun wei geng leh cama, tu ye caw ni luar piya. Eh? Mian cama sah wei no, tu di caca meli lau la. Meli la, mian bima wei geng apa? Cama ni jenis biro aro, tapi lo wei bima di lo caw nani pi la lau biro. Oh, adi lo ngah balu piya mana? Mau malu yo ngah tu ye ni kai ni amia la. Ah, siaro ale. Tapi lo belu lo amle surau, aje la dong napa? Aro tada nama le luri poma. Cao lan bi pan sa da de pou gu li wu, gama wa yu bi yo, nien chouk da ro si. Tapi me gama wa pa yin le, chan ne ma si de du li gong long twa bi ya ra mo lu. To yon gai sa cha ro gama wa ma dong cha bu kwe. Da su yin da bi lo blu lo am le piya. Di dan su yin no chan wu pa du ma le zi gong bi bi lo wei ma mok do, do ka ba bi. Oh, ni wang kwe, hei ka bi ya yi. Ho e de tong ho ka pa yo ka li ba li ku de lu, biyo bu de no. Di ma piya, da bi lo le si ya ro shao di ma lu be, sa ka piya piyo ni du lu piya ma su lu sao ni. Oh, ee, ali da ka tong ya gu ko lai bao. Siaro juga jang le kabi ayi le, jang awam ada biasa le ni le tu tanya aku kosong lagi bar. Jang mau jodoh siaro le, mungkin sunen mesra baby. Pada kisah ini aku le biar biasa gay bar. Mesra biar le punya sunen, atau aku sura baby. Hubar le siaro ye, jauh pun baru awam ada mati lo. Siaro ye sunen mula pini la ye, mula pion le tu boleh mula tui la jang. Di kisah oh, tapi lalu nain dalam kuni baby. Oh, jitu di mana siaro ye, jang ne jono baru biasa caya mana. Oh, lalu le lo cang oh, yang jibo lalu mula. Eh, biro mah, baru ini pensiun am leh sura, biawa mih. Kebia, rasu ini ceno negin pensiun, lekhe jawala, tadi doh mahui bau. Kebia, lek doh bilai bara garu ye, mahu ini dikawa pengiyo, nabu nasa lau niu mih. Siaro wale mau denso cibiro, ini mama biolai dajang le, nama si de duri apa lagi mige bari. Pengda tanong tang ni de, mau ni lade ingazi jang le, lama bosso gazan ni de kali de chu. Cawale ane le, lambi wayau, shangbi dua jadulu, chane ya si ni de duri chu wale, insiu tua la kejar. Ah, mau denso bala. Adanya ada di le balar di bawah. Kau awak sen sen je mah, lambi nusa lagi de. Chenjing kaya Louis ya zaga jang le, mau deng suah le, piung biar bi nusa lagi bar. Oh dia bayi bar le, tu jadi le uli ye. Ini nyanyi asu misai de de mah, lusia tua lang ni de, je yang luar biar le. Eh bama romah tu jawa bu. Di bawah ini yang Louis le, mention aku kata muka ye la. Eh di ni orang nyai umah la. Nyai ro api memeh temu biar. Chenye kena jibi biar jap. Tapi le uli malah ro no. Di ni kundi de kuah mahu lo, chenye doa. Oh ya bar le biar lusia si la lupa uli. Mau ni semua le, zaga zaga pihak biro le, Chelsea mah kait hari tau pun, biro le Taiwan mau pun bilai bari, awamnya dah le Chelsea yuda kau dah tung pun lagi deh, cie. Nyalon ni mah le, jodoh jodoh kain hari luti awu ya pengi ka sah biro, selai thodu hatulu. Pihak ni boleh jang le, kau pun jin dua kaya bi, anak gua pun sok dua ke. Siapa biro le? Mau ni semua mai jang le, awamnya dah lo, Chelsea pihak mah pilih di bene, Taiwan ku lomu susah deh nyalon le sah ji. Ayong kain lagi deh kah mah, tamam mah hote ngui deh deh bi, tuh ni ni deh ku bah, kain zala ya bari. Chenye mah soyin itu si ni lelu, kan zah ni mili. Agup sih dah kisah dia le, Chenye biro mah pih dah la. Hupa le sih ya. Jin pan sih ni siu dong ah, di lu pih di dong, siu lu bawen jian biro la me. Dah soyin no kain buat biro lu lu le me. Ni nama kalau buat lu ada buat buat sih la. Oh, tapi mah buat ni amaroh sih dah aku si bar. Jono dah buat la me li. Eh, kau na ro mau ni sune la biro lu ada di buat la ke? Mau kau ro di mana ni ke bo? Okay bah sih ya. Jono lay dua le bah me. Mau ni sune kau na ro cah dua biro cima, awamnya dah ne mau kau le Chenye buat la ke bar. Sabi ni, pihnya ni dek cangwe ni mah. Caca nana sahut hari, ni saya dia dek ku abian. Ede di lain, nani bu sahut hari. Amu ba tengok tu show, ni lain bar.
အမေသားတယောက်လည်းခြံထဲရောက်တာနဲ့မြင်အံ့မမြင်တဲ့ပုံကိုယ်တွေကိုမြစ်တာပို့နေခဲ့ရမှာတော့မြေဆိုင်တဲအတွင်းကနေနန်းရံကိုလက်နဲ့ထုရိုက်တမ်းမကြည်မချမ်းနဲ့တောက်ခေါက်တန်းတွေထွက်ပေါ်လာခဲ့ပါတယ်ဒီခြံကဘလို့များလဲမသိဘူးနော်ငါစိတ်ထဲမြင်တာပြောရရင်တော့ဒီခြံကိုအဆောင်လာထည့်ထားတာဆရာပြောချင်တာဝယ်တဲ့သူစိတ်ရှုပ်အောင်လှုပ်ထားတယ်တဘောလားအေးအတိကျတော့ပြောမရသေးပါဘူးခြံထဲကိုစောက်ဝင်လိုက်တဲ့အချိန်ရုပ်သေးရုပ်ကင်ထားတဲ့လူတယောက်ရဲ့ပုံရိပ်ကိုမြင်လိုက်ရုပ်သေးရုပ်ဆိုတော့ဟိုလူကြီးနဲ့များဆိုင်နေမလားဗျဦးကောင်းစီဆိုတဲ့လူကိုပြောတာလားဟုတ်တယ်ဆရာငါမြင်ရတာဦးကောင်းစီမှုတ်ဘူးတခြားတယောက်ရဲ့ပုံကိုမြင်ရတာကျွန်တော်တို့ကဒီပြဿနာရဲ့ဈေးမြင့်အထိလက်ရမှာလားဆရာငါတို့တာဝန်ကဒီ channel မှာဖြစ်နေတဲ့အရာတွေကိုပျောက်ကွယ်သွားအောင်ရှင်းပေးရုံပါပဲ channel ရဲ့အပန်းကတော့ငါတို့နဲ့မပတ်သက်ဘူးလေဟုတ်ကဲ့ပါဆရာကျွန်တော်ကသိချင်ရုံတသက်မေးကြည့်တာပါမောင်ကောင်းစကားအဆုံးမှာတော့ကတော်ပွဲသွားပွဲတယ်ခွန်လာနဲ့မောင်တင်ဆိုးတို့လည်းပြန်ရောက်လာခဲ့ပါတယ်မောင်ကောင်းကလည်းကားပေါ်မှာပါလာတဲ့ပစ္စည်းတွေကိုဝိုင်းသိပြီးတော့စေကျော်တုပ်တင်ပြီးတော့လည်းကတော်ပွဲထိုးပေးလိုက်ပြီးမြေဆိုင်တဲတဲကိုယူသွားခဲ့အလုံးစင်သင်ဖြစ်တဲ့အချိန်မှာတော့အောင်မြတ်သားကတော့ကတော်ပွဲရှိမှာဖျောင်းနိုင်ငါးတိုင်ထွန်းချမ်းမြေတွင်းမှာဖြစ်ပေါ်နေတဲ့နှောက်ရက်တွေကိုဟန်တားဖို့အတွက်လည်းခွင့်ပြုမိတ်တောင်းခံလိုက်တဲ့ဆိုရင်ပဲမြေဆိုင်တဲရဲ့နောက်ဖက်ချမ်းကနေကြမ်းတမ်းလာတဲ့ခြေဆောင်တန်တွေအပြင်နန်းရံကိုလက်နဲ့ထုရိုက်တဲ့အတန်တွေကိုလည်းစတင်ကြရပါတယ်။ဆရာဟိုကောင်တော့စပြီထင်တယ်။မောင်တင်ဆိုးကလည်းလေတန်နဲ့ပြောလိုက်တာကြောင့်အောင်မြတ်သားကလည်းအတန်ကြားတဲ့ဘက်ကိုလှည့်ကြည့်လိုက်တော့အုံတိုင်းကျဲနေတဲ့အတန်တွေကလည်းချက်ချင်းဆိုသလိုငြိမ်ကျသွားခဲ့ပါတယ်။အောင်မြတ်သားအနေနဲ့လည်းခြံဝင်းတွင်ထဲမှာမီတင်းနေထိုင်နေကြတဲ့ဝိနည်းတတဝါတွေကိုဒုတိယကြိမ်မြေတာပုတ်နေတဲ့ချိန်အုံနီကဲတလုံးကဝုန်းဆိုတဲ့အတန်နဲ့အတူတူအနားကိုကျလာခဲ့ပါတယ်။ဒီကောင်တော့မဟုတ်တော့ဘူးထင်တယ်။မောင်ကောင်ကလည်းအုံနီကဲကိုလှမ်းကြည့်ပြီးရေရွတ်လိုက်တဲ့ချိန်မှာတော့မြေဆိုင်တဲတွင်းမှာရှိနေတဲ့တောက်ရီဦးကရေအိုးစင်ကလည်းတဖြည်းဖြည်းကြွတက်လာပြီးတော့အောင်မြတ်သားတို့အနားကိုရောက်လာခဲ့ပါတယ်။အဆရာတောက်ရီဦးကအနားကပ်လာပြီးလှုပ်ပါအောင်။မောင်နှင်ဆိုးကလည်းအလန်းတရားရေရွတ်လိုက်တော့အောင်မြတ်သားကလည်းတောက်တစ်ချက်ခောက်ပြီးကျမ်းမြင့်ဦးလက်နဲ့ပုတ်လိုက်တဲ့ချိန်မှာတော့တောက်ရီဦးကလည်းအနားကပ်မလာပဲရောက်တဲ့နေရာမှာရက်တန့်သွားခဲ့ပါတယ်။မောင်နှင်ဆိုးမင်းခြံထဲမှာဘလို့ကောင်နေရောက်နေတယ်ဆိုတာမသိချင်ဘူးလား။ဗျာဆရာကျွန်တော်သူတို့ကိုမြင်ရမှာလား။မင်းစိတ်ခိုင်နေဆိုရင်တော့မြင်းအောင်ပြပေးမလို့ပါ။ဒါမှသာမင်းအနေနဲ့ပို့ပြီးတော့ယုံလာလိမ့်မယ်။ဟိုဆရာတို့ရှိနေရဆိုတော့ကျွန်တော်မကြောက်ပါဘူးကြည့်မယ်ဗျာ။အောင်မြတ်သားလည်းမောင်တင်ဆိုးစကားကြောင့်လွယ်အိတ်ထဲကနေဒိဗဆက်ကူအင်းနဲ့ချက်ကိုထုတ်ယူပြီးအသက်သွင်းဂါရာ9အုပ်မှန်းဟုတ်ပြီးတော့လေမျက်လုံးကိုပို့ပေးလိုက်ပါလေ။မျက်လုံးကိုချက်ချင်းမဖွင့်နဲ့အောင်ဖွင့်ဆိုမှဖြည်းဖြည်းချင်းဖွင့်ကြည့်။အောင်မြတ်သားလည်းဘေးကနေလေတံအေးအေးလေးနဲ့ပြောပြီးသတိပေးခဲ့ပါလေ။ဟေးရပြီ။မျက်လုံးကိုအသာဖွင့်ပြီးတော့ကြည့်လိုက်တော့မောင်တင်ဆိုးကလည်းမျက်လုံးကိုဖွင့်ကြည့်လိုက်တော့မြေဆိုင်တဲပေါ်မှာတောက်ရီဦးပခုံးပေါ်ထမ်းပြီးတော့လေအန်ကျိတ်ပြီးဒေါသထွက်နေတဲ့လူတယောက်ကိုမြင်လိုက်ပါတယ်။ဆရာတောက်ရီဦးကိုလူတယောက်ထမ်းထားပါ။ဒီကောင်ကကျွန်တော်တို့ရံပြုတ်နေတဲ့ကောင်ပဲဖြစ်ရမယ်။သူ့ရုပ်သွင်းအရောဘလို့ပုံစံရှိလဲ။အသားရည်ပွားရောင်ရောင်ဖြစ်ပြီးတော့ဖြူပဲဖြူရောဖြစ်နေတာလွဲပြီးတမ်းမှန်လူအတိုက်ပဲဗျ။အမှန်တကယ်တော့အောင်မြတ်သားကလည်းမောင်တင်ဆိုးထိတ်လန့်တော့မှဆိုးလို့စိတ်ထဲကနေကြောက်မဖွဲရုပ်သွင်းမဖော်ပြဖို့အတွက်အမိန်ပေးထားခဲ့ပြီးဖြစ်ပါတယ်။ကဲမောင်တင်ဆိုးမင်းကပိုင်ရှင်ဆိုတော့ဒီပုတ်ကိုခြံဝိုင်းထဲကနေအပီးတိုင်မောင်းထုတ်ဖို့ဆန္ဒရှိသလား။ရှိပါတယ်ဆရာ။ဒီခြံထဲမှာလူတွေကိုအနောက်ရှက်ပေးတဲ့သူတွေအကုန်လုံးမောင်းထုတ်ပေးပါ။အောင်မြတ်သားလည်းမောင်တင်ဆိုးကိုသုံးချိန်တိတိမေးပြီးတာနဲ့ကာယီဇာခွဲငါဝဇမြင်ဆွဲစမအခရာနှစ်ထပ်ပါတဲ့မော်အင်းကိုလည်းရေးဆွဲပြီးတော့လည်းကျမ်းပေါ်ကိုရိုက်ချလိုက်ရမှာတော့တောက်ရီအိုးထန်းထားတဲ့လူရက်နေတဲ့နေရာကနေတံတောင်ခန့်ရှိတဲ့မီးလောက်ကြီးတစ်ခုထွက်လာပြီးအဆိုပါလူကလည်းငဲတဲ့ပောင်းအော်ပြီးတော့ရေအိုးကိုလွှတ်ချပြီးတော့အိမ်နောက်ဖေးကနေပြေးဆင်းသွားတာမြင်လိုက်ပါတယ်။အဆရာဟိုကောင်ပြေးပြီပြေးပြီဗျ။ဒီခြံထဲကိုဝင်ပြေးတာဆိုတော့ဒီကောင်ရဲ့ဆွဲရင်းကခြံထဲကတနေရာမှာရှိနေလိမ့်မယ်။အေးမောင်တင်ဆိုးငါ့ကိုကြက်ဖတကောင်လောက်ရှာပေးလို့ရလား။ဟိုရပါတယ်ဆရာ။ကျွန်တော်ဘေးချံနေအခုပဲသွားယူလာပြီးပါမယ်။မောင်တင်ဆိုးကလည်းချက်ချင်းဆိုသလိုဘေးချံနေပြီးတော့ကြက်ဖတကောင်တောင်းယူပြီးတော့ပြန်ရောက်လာခဲ့ပါတယ်။အောင်မြတ်သားကလည်းကြက်ဖရလာနဲ့တကူလုံးကိုရေနဲ့စေးကြောတုပ်တင်ပြီးအတင်ဆွဲထားတဲ့ခြေရောက်အင်းနှစ်ချက်ထဲကတစ်ချက်ကိုမြီးရှို့ပြချကြက်ဖကိုတိုက်လိုက်ပြီးတော့နောက်တစ်ချက်ကိုတော့ညာခြေထောက်မှာကတ်ချီပေးလိုက်ပါတယ်။အားလုံးလုံးဆောင်ပြီးရတဲ့ကြက်ဖရဲ့လဲဆန်မွေးကိုလက်နဲ့သုံးချက်တက်ပြီးလေပေါ်မှာလွတ်တင်လိုက်ရမှာတော့အယောင်သွေးစုံလင်လာတဲ့ကြက်ဖကလည်းတောင်မန်ကိုတစ်ဖြက်ဖြက်ခတ်ပြီးတော့ခြံထဲမှာရှိတဲ့အပင်တွေကိုတစ်ခုချင်းလိုက်ကြည့်နေခဲ့တယ်။ခဏနေတော့တစုံတစ်ခုကိုမြင်ရတဲ့ပုံစံနဲ့အရှိကိုတန်ကနေပြေးထွက်သွားပြီးတရက်ပင်အောက်ကိုရောက်တော့လေလူတရက်ခတ်မြင့်နဲ့တစ်ခေါင်းပေါက်စီကိုပြန်တက်နှုတ်သီးနဲ့တရောက်တော့စိတ်ပါတယ်။ကဲခွန်းလိုက်အစ်တကောင်းအပေါက်ထဲကိုကြည့်ကြည့်လိုက်စမ်းကွာတစ်ခုခုရှိနေတဲ့ပုံပဲ။ခွန်းလာလည်းအောင်မြတ်သားစကားကြောင့်တစ်ခေါင်းပေါက်ထဲကိုလက်နဲ့နှိုက်ကြည့်ရမှာတော့အော်ပူတယ်ဆရာထဲမှာမီးကဲလို့ပူတဲ့အရာတစ်ခုရှိတယ်။ကဲမောင်တင်ဆိုးမင်းယူကြည့်လိုက်စမ်းကွာမောင်နေဆိုးကလည်းအောင်မြတ်သားစကားကြောင့်တေကောင်းအပေါက်နားကိုတိုးကက်သွားပြီးတော့အထဲထဲကနေဖြူဝက်ဖြူရဖြစ်နေတဲ့မျက်နှာတစ်ခုဘွားကနေပေါ်လာလိုက်ပါလေ။အောင်မလီလန့်လိုက်တာကွာ။ဟာဆရာဆရာအထဲမှာဟိုကောင်ရှိနေတယ်ဗျ။ဒီကောင်ရဲ့စွဲရင်းကိုတေကောင်းအပေါက်ထဲမှာလာထည့်ထားတာကို။ဘသူလာထည့်ရလဲဆရာ။အေးဒါလေးသာထားလိုက်ပါဦး။ပြီးရင်တော့ဘသူပဲဘွားဆိုတာသိရလိမ့်မယ်။ကဲကဲမောင်နေဆိုးဒီတစ်ခါဘာမှမကြောက်နဲ့တော့ကွာ။တေကောင်းအပေါက်ထဲကိုပြန်နှိုက်ကြည့်စမ်းပါ။အောင်မြတ်သားလည်းမောင်နေဆိုးကိုသတိပေးခဲ့သလိုဦးကောင်းကိုလက်နဲ့တတ်ချလိုက်တော့ဒိဗဆက်ကူအင်းအစွမ်းကလည်းလက်ထဲကိုပြန်ပါလာခဲ့ပါလေ။မောင်တင်ဆိုးကလည်းအမြင်နေမရှိတော့တာကြောင့်ဘာမှမမြင်တော့ပဲတေခေါင်းပေါက်ထဲကိုနှိုက်ကြည့်လိုက်တော့အထဲကနေမင်းသားဝတ်စုံဝတ်ထားတဲ့ရုပ်သေးရုပ်တရုပ်ထွက်လာခဲ့ပါတယ်ဒီရုပ်ကြောင်ခြံထဲမှာအခုလိုတွေဖြစ်နေရတာဆရာဟုတ်တယ်အဲ့ဒါကြောင့်မင်းကိုယုံကြည်အောင်ကိုယ်နိုင်ယူခိုင်းခဲ့ရပါဟိုဒီရုပ်မရှိရင်ခြံကငကိုတိုင်းပြန်ဖြစ်မှာလားဆရာ
ဒီမှာတမသူတွေနောက်ထပ်နှောက်ရှက်လို့မရအောင်စီရင်ခဲ့ပြီးပါမယ်။အဒီရုပ်ကိုတော့ဆရာတို့ပြန်ယူသွားလိုက်မယ်။အောင်မြတ်သားလည်းမောင်နေဆိုးကင်ထားတဲ့ရုပ်သေးရုပ်ကိုတိမ်ဝင်ချီမန်းကျိုးနဲ့ရစ်ပတ်လိုက်ပြီးလူရီထဲမှာထည့်ထားလိုက်ပါတယ်။ပြီးတော့လည်းသူတို့ဘာနှောက်ရှက်လို့မရအောင်လဲ။အခရာသုံးလုံးစမအိုလည်းရေအိုးခွဲမှာရေးဆွဲခြံရဲတောင်လေးတောင်မှာမြုပ်နှံစီခဲ့။ကိစ္စတွေအားလုံးပြီးတော့မောင်နေဆိုးကလည်းအောင်မြတ်သားနားကိုကတ်လာပြီးတော့ဆရာဟိုဒီကိစ္စကိုဘသူလုပ်တယ်ဆိုတာသိလို့ရမှာလား။ဒီခြံကိုအချောင်လိုချင်တဲ့သူတယောက်ကလှုပ်ထားတာလို့ပဲသိထားလိုက်ပါ။ကျန်တာတိလေအကျိုးမရှိတာမလို့မသိကြပါဟုတ်ကဲ့ပါဆရာဒီညတော့ကျွန်တော်အိမ်မှာပဲအိပ်သွားကြပါမနေ့ကမှပဲကျွန်တော်ပြန်ပို့ပေးမှာအောင်မြတ်သားတို့လည်းအချိန်လင့်နေတာကြောင့်မောင်တင်ဆိုးရဲ့အိမ်မှာပဲညအိပ်ဖို့ဆုံးဖြတ်လိုက်ပါတယ်အင်းရှိရောက်တော့လဲမောင်တင်ဆိုးရဲ့အမျိုးသမီးဖြစ်သူကလေကုတင်ဆိုးခုနခြံဝယ်မဲ့သူတွေလာသွားသေးတယ်ဟေးဟုတ်လားဘယ်ခြံအောင်ဈေးလာမေးလို့တော့ပြောကောမပြောချင်ပါဘူးတော်ရေးရှင်ခုသွားတဲ့ခြံကိုတဝက်ဈေးပေးပြီးတော့လာဝင်နေလို့ကျုပ်ကလည်းမရောက်နိုင်ဘူးလို့ပြောပြစ်လိုက်ဘာဘယ်ကောင်ဒီလိုမျိုးအဈေးလာပြီးရတာအနေပေါင်းကျုပ်ကိုပြောသွားသေးတယ်အဲ့ဒီချမ်းသေးချောက်တာမလို့ဘဒူးမှမဝဲကြဘူးဆိုပဲသူတို့ကမယောင်းရင်လည်းငွေရဒီတိုင်းမြုပ်နေမယ်လို့ပြောသွားသေးတာမောင်တင်ဆိုးရဲ့မိမစကားကြောင့်လည်းအောင်မြတ်သားလည်းနှကန်းလေးတုံအောင်ပြုံးလိုက်ပြီးတော့လေဒီချမ်းကိုလိုချင်တဲ့သူတွေကဒါမျိုးပုံစံထွင်ပြီးတော့လုံနေကြပဲလေတိတ်လည်းမတွေးပါနဲ့ဒီလူတွေထပ်ပြီးတော့မလာရဲတော့ပါဘူးအဲ့ဒီလိုပြောလိုက်မှမောင်တင်ဆိုးကလည်းစိတ်အေးသွားခဲ့ပါတယ်အောင်မြတ်သားကလည်းမောင်တင်ဆိုးတို့အိမ်မှာညအိပ်ပြီးနောက်တစ်နေ့မနေ့မှာတော့ဓမ္မယန္တီဖုန်းကြီးကြောင့်ရှိရဟုပြန်လာခဲ့ကြတယ်ကျောင်းကိုရောက်တော့လေဆရာတို့ကဖြစ်ကြောင်းကိုဆင်ပြောပြမိမိတက်ခိုးတဲ့အဆောင်ကိုပြန်ပြီးတော့လေခြံထဲကရလာတဲ့ရုပ်သေးရုပ်ကိုထုတ်ချီထားတဲ့ပရိတ်ကျိုးကိုဖြီးလိုက်တဲ့ခါမှာပဲရုပ်သေးရုပ်ရဲ့မျက်တောင်နှစ်ခုကလည်းတစ်ဖက်ဖက်ခတ်ပြီးတော့အသက်ဝင်လာသူလှုပ်ရှားလာခဲ့ကဲမောင်ကောင်းကြီးဒီရုပ်ကိုယ်တည်းဟာစိတ်ရမ်းကိုထုတ်ရလိမ့်မယ်။နောင်မဟုတ်ရင်တော့တခြားသူတွေကိုဒုက္ခပေးနေလိမ့်မယ်။ဟိုကျွန်တော်တို့ကဘာလုပ်ပြရမလဲဆရာ။ဆရာတော်စီမှာတိမ်ဝင်တပိတ်ကွဲအပိုင်းစာတွေတောတောင်းလာပြီးပါ။မောင်ကောင်းတို့လည်းချက်ချင်းပဲဆရာတော်စီကိုသွားပြီးမသုံးတော့တဲ့တိမ်ဝင်တပိတ်တလုံးကိုလည်းယူတူနဲ့ထုခွဲပြီးတော့လည်းထွက်လာတဲ့အပိုင်းစာတွေကိုယူဆောင်လာခဲ့ပါတယ်။အောင်မြတ်သားရလာတဲ့တိမ်ဝင်တပိတ်ကဲပေါ်မှာလေငါးခွက်အင်းကိုလေခရုပတ်ရေးဆွဲပြီးတော့ရုပ်သေးရုပ်ရဲ့မျက်နှာမှာအုပ်လိုက်တယ်ဆိုရင်ပဲငရန်လူသလိုမျိုးတဆက်ဆက်ဖြစ်လာပြီးတော့လေအသက်20ရွယ်လူငယ်တယောက်မျက်နှာကိုလက်နဲ့အုပ်ပြီးတော့စောင့်ကြောက်ထိုင်အနေထားပေါ်လာခဲ့ပါတယ်။တင်းရဘသူလေအောင်မြတ်သားစကားကြောင့်မျက်နှာအုပ်ထားတဲ့သူကလည်းချက်ချင်းမဖြေပဲနဲ့လက်ကိုဖယ်ပြီးမျက်တော့နီးနဲ့စိုက်ကြည့်နေခဲ့ပါတယ်။မဖြေဘူးဆိုရင်လည်းဖြေအောင်လုပ်ပေးရမှာပေါ့။အောင်မြတ်သားလည်းအုပ်ထားတဲ့တိမ်ဝင်တပိတ်ကဲအင်းကိုပက်လက်လှမ်းလိုက်တော့စောင့်ကြောက်ထိုင်နေတဲ့သူကလည်းဟုံးနဲ့အနောက်ကိုပြစ်လဲကျသွားပါတယ်။ကျောက်ကတင်းကိုမူလနေရပြန်ပို့ပေးမလို့မေးရဘူး။ဘာကြောင့်ရန်လိုတဲ့အမူအရာလှုပ်ပြနေရတာလဲ။ဒီလိုကြက်ကန်ကန်ထက်လုံနေမယ်ဆိုရင်တော့ခိုင်းဆောင်တွေခေါ်ပြီးတော့တသက်လုံးမကျွတ်လို့အောင်လို့ချုပ်ခိုင်းထားလိုက်မင်းတို့။အဲ့ဒီလိုပြောမှပဲလဲကြနေတဲ့သူကလည်းလူလဲထပြီးတော့လေ။ငါဒီရုပ်ထဲမှာနေတဲ့သူပဲ။ဒါဆိုရင်ဒီရုပ်ကိုဘလို့ကြောင့်သူများခြံနဲ့ရောက်နေတာလဲ။တင်းကိုဘယ်သူလာထားသွားရလဲဆိုတော့အမှန်တိုင်ပြောပါ။ငါမသိဘူး။ငါသူတို့ထားတဲ့နေရာမှာပဲနေရတယ်လို့သူတို့ခိုင်းတာကိုပဲလှုပ်ရတာ။ဒါဆိုရင်ဒီရုပ်ကိုဖျက်ဆီးလိုက်ရင်မင်းဘယ်မှာနေမှာလဲ။မဖျက်ဆီးပါနဲ့။ဒါငါဘွားတစ်ခုလုံးရင်းပြီးတော့မျက်နှာရတဲ့အရာပါ။ကောင်းပြီလေ။တင်ဒီရည်ဒီသားကိုဆက်ရောက်တဲ့အချိန်ကျုပ်အမိလာခဲ့သေးတယ်။ဒါပေမဲ့လည်းနောက်ကျသွားလို့တင်ရတခြားသူတွေရဲ့အသုံးချခံဖြစ်ခဲ့ရတာ။ဒါပေမဲ့အခုကစပြီးတော့တင်ကိုဘသူမှအသုံးချလို့မရအောင်ကျုပ်လုတ်ပေးခဲ့မယ်။အောင်မြတ်သားရဲ့စကားဆုံးမှာတော့ရုပ်သေးရုပ်ရဲ့ကိုမပတ်ထားတဲ့အဝတ်ကိုဆွဲလှန်။ညာလက်နဲ့အုပ်လိုက်ပြီးတော့အယုတ်ကြောကုန်းမှရေးဆွဲထားတဲ့အစီရင်တချို့ကလည်းမိကုန်းငွေတွေဖြစ်ပြီးတော့ပျောက်ကွယ်သွားခဲ့ပါတယ်။ဒီနေ့ဒီချိန်ကစပြီးတော့တင်ကိုဘသူကမှလည်းအခိုင်းအစီမဟုတ်တော့သလိုတင်မြတ်နိုးတဲ့အယုတ်ကိုလည်းဘသူမှမမြင်တွေ့အောင်ကျုပ်ဖွဲထားပေးပါမယ်။ငါဒီဖုန်းကြီးเจ้าမှာပဲနေရမှာလားဟုတ်ပါတယ်တင်းအနေနဲ့တရားဓမ္မတန်တွေကိုနားထောင်ပြီးကျွတ်လွန်မဲ့နေအထီလဲဒီเจ้าဝင်းထဲမှာနေဖို့လုပ်ပေးခဲ့အခုတော့တင်းကိုယ်တည်းကိုပြန်ဝင်လိုက်ပါအောင်မြတ်သားရဲ့စကားကြောင့်လဲမျက်စိရှိမှထိုင်နေတဲ့သူဟာအခုံးငွေဖြစ်ပြောင်းသွားပြီးရုပ်သေးရုပ်ထဲကိုဝင်ရောက်သွားတာလဲမြင်ရပါတယ်ညနေနေဝင်ကြီးတောအချိန်မှာတော့အတော်အသင့်ကြီးမားတယ်တင်းငင်းပင်နေအောက်မှာတော့เจ้าနိုင်ဆရာတော်နဲ့အောင်မြတ်သားတို့ဆရာတစ်ဖက်ကြီးရက်နေခဲ့ကြမကြခင်မှာပဲအောင်မြတ်သားကလဲရုပ်သေးရုပ်ကိုလွယ်ဤထဲကထုတ်ယူတင်းငင်းပင်ချင်းမှာချပြီးတော့လဲဒီအပင်မှာတင်းနေဖို့ဆရာတော်ကလဲခွင့်ပြုထားတာမဟုတ်လို့အခုချင်းအစပြီးတော့ဒီနေရာသည်တင်းဤနေထိုင်ရာအရက်ဖြစ်သွားပြီ။ဒါကြောင့်တင်းဤမိတွေရာဖြစ်သောရုပ်သေးရုံမဟုတ်တော့။တင်းဤမိတွေရာသည်ကျုပ်ရှိမှရှိနေတဲ့ဒညင်းပင်ဖြစ်ခဲ့ပြီ။ဆိုင်ရာပုဂ္ဂိုလ်များကလည်းဆရာတော်နဲ့ကျုပ်ရဲ့တောင်းဆိုချက်ကိုအလေးထားလိုက်နာပေးကြဖို့လဲမေတ္တာရက်ခံပါတယ်။အဲ့ဒီလိုအမိန့်ပြန်ပြီးတော့လဲနေရာချထားပေးလိုက်တယ်လို့အပင်ရဲ့ချီရင်မှာရုပ်သေးရုပ်ကိုလည်းပြဖြစ်တဲ့အထိမြှို့လိုက်ပါတယ်။မြှို့နေတဲ့အချိန်မှာတော့ဒညင်းပင်ထက်ကနေရှက်ကြီးတင်ငငငိုကြွေးတဲ့အတန်ကိုလဲဆရာတော်ရောအောင်မြတ်သားတို့ပါအတိုင်းသာကြားနေခဲ့ရတယ်။အောင်မြတ်သားတို့လည်းနောက်တနေ့မနက်မှာတော့ဓမ္မယန္တိဖုန်းကြီးကျောင်းကနေထွက်ခဲ့ကြပြီးခြေဥတရရက်စီကိုခီးဆက်ခဲ့ကြပြန်ပါတယ်ဒီလိုနဲ့တပတ်လောက်ကြာမှာတော့ရွှေဘော်ကျွန်းဆိုတဲ့မြို့မကျရွာမကျနေရာတစ်ခုကိုရောက်ခဲ့တယ်ရွှေဘော်ကျွန်းမြို့ရဲ့နောက်ဖက်မှာလည်းရှင်ရခင်ကလေးရရှိနေတဲ့ဖျားငုတ်တူတွေအပြင်တပိုင်းတစားဖြစ်နေတဲ့ရှင်သေးရုပ်ထုအကျိုးပြက်တွေလည်းရှိနေခဲ့ပါတယ်မြို့ကန်လူတွေကတော့ဖျားပြက်ရှိတဲ့ဘက်ကိုတော်ယုံနဲ့မသွားကြသလိုရာမန်ရန်ခါကျွင်းတော်ပြောက်ရှာသူတွေကလည်းရောက်သွားခဲ့ရင်တော့ထူးဆန်းတဲ့ဖျက်တီနဲ့လည်းကြုံတွေ့ခဲ့ရတဲ့တာရကတွေလည်းရှိပါတယ်အောင်မြတ်သားတို့အနေနဲ့လည်းရှေဘော်ကျွန်းမြို့ကိုရောက်သွားတဲ့အချိန်မှာဘလို့ဖြစ်ရမျိုးတွေကြုံရမလဲဆိုတာကိုတော့အောင်မြတ်သားနဲ့ထူးဆန်းသောဖျားငုတ်တို့ဆိုတဲ့ဝိထုကိုလည်းဆက်လက်ပြီးတော့နားဆင်ပြီးတော့စောင့်ဆိုင်ပေးကြပါအောင်ခင်ဗျာ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။